Gordon House Channel ရဲ့ Beating Chipreadet များအားလုံးပဲမင်္ဂလာပါရှင်။ဒီကနေ့မှာတော့ဆီယာမင်းသိန်းခိုင်ရွှေရန်ထူလင်းရဲ့ရှစ်ကနန်းသမားများအတွက်2022ခုနှစ်တနစ်စာ Hostel ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။အင်္ဂလိပ်ရဲ့၈ရက်၁၉ရက်၂၆ရက်တွေမှာမွေးဖွားတဲ့သူတွေကခရစ်တဂရစ်2022ခုနှစ်မင်္ဂလာနေ့သစ်မှာအပြောင်းအလဲကြီးကြီးမားမားဖြစ်ပြီးတော့အပြောင်းလဲအားလုံးကလည်းအကောင်းတွေဖြစ်ပါလိမ့်မယ်။မိမိတသက်လုံးယူဆထားတဲ့အယူအဆတွေအတွေးအခေါ်ခံယူချက်တွေလည်းပြောင်းလဲသွားပါမယ်။အလုံနေရာအိမ်နေရာတွေလည်းပြောင်းလဲရပါလိမ့်မယ်။အလင်ခံရတတ်တာကြောင့်တတိထားပါ။ပောက်ကွဲစီတတ်တဲ့ပစ္စည်းတွေကိုကင်တွယ်ခြင်းလုံးဝမပြုလုပ်တတ်မအောင်သူတစ်ပါးကြောင့်ဒုက္ခရောက်တတ်ပါတယ်။တဘာဝအန္တရာယ်ဖြစ်တဲ့မိဘေး၊ရေဘေး၊လေဘေးများကိုလည်းတတိထားသင့်ပါတယ်။ပောက်ကွဲလုံးလုံးစိတ်ထိန်ပြီးအလုံလုံးပါဒီအချိန်မှာစိတ်မထိန်နိုင်တဲ့အဖြစ်အပျက်တွေစိတ်လက်မှန်ပါပြောဆိုလောက်ကိုင်းမိတာတွေကြုံရတတ်ပါတယ်။ကျန်းမာရေးနဲ့ပတ်သက်လို့လည်းဂရုစိုက်ဖို့လိုပါတယ်။အာယုံကြောနဲ့ပတ်သက်တဲ့ယောဂါတွေရတတ်ပါတယ်။ငွေရေးကြီးနဲ့ပတ်သက်ပြီးပြောရရင်ငွေရေးကြီးစီးပွားရေးနဲ့ပတ်သက်လို့ကတော့ထင်မှတ်မထားလောက်အောင်အောင်မြင်မဲ့နှစ်ဖြစ်ပါမယ်။ပြည်လေရပြည်လေကြောင်းကောင်းရကောင်းကြောင်းအေးရအေးကြောင်းအခြေအနေတွေကြုံတွေ့ရပါလိမ့်မယ်။ငွေကြေးအကျံစီတွေအောင်မြင်မယ်ငွေကြေးအခက်ခဲအကျက်တဲကလွတ်မြောက်ပါမယ်အချီးရင်းမှာတော့ရင်ခုန်တန်တွေမြန်နေမယ်စိတ်လှုပ်ရှားမှုတွေများနေမယ်ချစ်သူဘောကိုအရင်ကထက်ပိုပြီးတဝန်းတွေတူနေမယ်စိတ်မချနိုင်ဖြစ်နေမယ်စိတ်ဆိုးလွယ်စိတ်ကောက်လွယ်စိတ်ပြေလွယ်ရံဖြစ်လိုက်ပြန်ချစ်လိုက်တွေများနေမယ်ကွဲမလို့ပြက်မလို့ဖြစ်နေတယ်ဆိုရင်လက်ရှိအခြေအနေအတိုင်းကြံ့ကြာမြဲမြံနေပါလိမ့်မယ်အိမ်ထောင်ရင်းမှာတော့စိတ်ပူစရာတွေပျော်ရွှင်ကြည်နူးစရာတွေရောထွေးနေမယ်။တခါတရံတယောက်မျက်နှာတယောက်မကြည့်ချင်ပဲမျက်နှာကြောမတဲ့ဖြစ်နေမယ်။မကြာခဏအယူဆအမြင်များကွဲလွဲညှင်းခုံရမယ်။ကြီးကဲသူများဝင်းရှုပ်တတ်ပါတယ်။စိတ်တူကိုယ်တူအကြံစီများအောင်မြင်ပါလိမ့်မယ်။အနည်းချက်အားဖြင့်ပြောရရင်တော့ဘလောက်ပဲအခက်ခဲတွေကြုံနေပါစေဘလောက်ပဲအဆင်မပြေမှုတွေကြုံတွေ့နေရပါစေနောက်ဆုံးမှာတော့အားလုံးအဆင်ပြေသွားပါလိမ့်မယ်ရှင်။ဒီနှစ်အတွင်းမှာကြုံတွေ့ရနိုင်တာတွေကတော့၁အလုံနေရအိမ်နေရပြောင်းလဲရတတ်ခြင်း၂အိမ်ပြင်အိမ်ဆောက်ပြုလုပ်ရတတ်ခြင်း၃ရေလန်းခီးလေလန်းခီးမှဧည့်သည်များမကြာခဏရောက်လာတတ်ခြင်း၄ကားအသစ်ဝင်ခြင်း၅မကြာခဏခရီးထွက်ရတတ်ခြင်း၆ရုတ်တရက်ရာထူးတိုးခြင်းစီးပွားတိုးတက်ခြင်းကြုံရတတ်ခြင်း၇မိတ်ဆွေရင်တယောက်အတွက်စိတ်ပူရတတ်ခြင်း၈အောက်လက်ငယ်သားသားသမီးအိမ်ကနေထွက်သွားတတ်ခြင်း9အိမ်တလုံးထဲတွင်မိသားစုနှစ်စုပူးပေါင်းနေထိုင်ရတတ်ခြင်း10မကြမီအိမ်ပိုင်းသို့မဟုတ်မိမိစိတ်တိုင်းကျအိမ်ရတတ်ခြင်း11ရင်ပတ်အောင်ယောဂါရတတ်ခြင်း12အောက်လက်ငယ်သားသားသမီးရွှေရတနာအတွက်စိတ်ပူရတတ်ခြင်း13ရရန်စီတဲ့အနာများဖြစ်တတ်ပြီးဆေးလိမ့်စရာမလိုပဲအလိုလိုပျောက်ကင်းခြင်း14ငွေအစုလိုက်အပုံလိုက်ရတတ်ခြင်း15ဆက်ပစ္စည်းများပျက်စီးပါကအစ်စ်မဝယ်ပဲပြင်သုံးပါတနစ်တာအတွက်အကျိုးပေးတဲ့ဆောင်တွေကတော့စိန်ငွေပလက်တီနမ်ဖြစ်ပြီးအကျိုးပေးတဲ့အရောင်တွေကတော့အဖြူရောင်အဝါနုနဲ့စင်ဆွေရောင်တို့ဖြစ်ပါတယ်တင့်တော်တဲ့တက်ဆာကတော့မုံလာကရဝေးနဲ့အခုမသစ်သီးများပေါင်မုံခွေကာအုတ်တို့ဖြစ်ပါတယ်တတိထားတင့်တဲ့အန်ရယ်တွေကတော့မြေပြူတွင်းပြူတောင်ပြူချင်းဖြစ်ပြီးတတိထားတဲ့ယောဂါတွေကတော့အကျောဆိုင်ရာယောဂါအိတ်မပြောတာနဲ့မျက်စိယောဂါတို့ဖြစ်ပါတယ်။ကံကောင်းစေတဲ့နေ့တွေကပုဒ္ဓဟူတောက်ကြဖြစ်ပြီးကောင်းချိုးပေးတဲ့ရက်နဲ့ကနန်းတွေက5 14 23ရက်တို့ဖြစ်ပါတယ်။ယတရားနေနဲ့အခိုင်အညံ့တွေပြေပြောက်ပြီးကံတွေကောင်းတဲ့အကောင်းစေဖို့အတွက်တစ်သီး5လုံးတောက်တော်ရင်5ခွက်ဖျောင်းတိုင်ငါးတိုင်ကိုအိမ်ဖျားမှာမကြာခဏလူတန်းပြီးဆွတ်တောင်းလိုက်ပါတက်ကြီးရွယ်ဦးတရောင်းစားတူကိုရေတက်မကြာခဏလူပေးပါရေလေအောက်ဆီဂျင်နဲ့ပတ်သက်တဲ့အလူအဒန်းများမကြာခဏပြုတ်လုပေးပါဆေးရမင်းသိန်းခိုင်ရွှေရန်ထူလင်းရဲ့အိဋ္ဌသဘောဆောင်သည့်ကောင်းသောဟောချက်များမှန်ကန်၍အနိဋ္ဌသဘောဆောင်သည့်မကောင်းသောဟောချက်များတက်တက်ဆင်အောင်လွဲမှားပါစေတည်း